မင်္ဂလာပါကျွန်တော်ချက်စီကိုအပင်းနေကြတဲ့ချက်စီချစ်ညီကိုရယ်ချက်စီချစ်ပရိသတ်တွေအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစီလို့ကျွန်တော်ဥစ္စာပမာဏနှုတ်ဆက်တာလိုပါတယ်ချက်စီသတင်းအကြောင်းအရာတွေကိုတင်ဆက်နေတဲ့ CBB YouTube Channel နဲ့ Blind Facebook Page တွေကနေလည်း Brother တွေအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာတော့ကျွန်တော်အနေနဲ့ချက်စီသတင်းအကြောင်းအရာတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ် Browser သတင်းတစ်ပုဒ်အနေနဲ့တော့ကျွန်တော်တို့ဒါပထမပါမီယံအသင်းနဲ့အပြောင်းအရွှေ့ပြက်ပြဲခဲ့တဲ့ Android Sanu ရဲ့ Saturation ပဲဖြစ်တယ်ပေါ့နော်ဆိုတော့ပါမီယံအသင်းကိုရောက်ရှိဖို့အတွက်တော်တော်လေးနှီးဆက်ခဲ့ပေမဲ့နောက်ဆုံးမှာ Chelsea ရဲ့ demand တွေကိုလိုက်ရောဖို့ခက်ခဲ့တဲ့အတွက်ပါမီယံအသင်းအနေနဲ့ Android Sanu ကိုမခေါ်ယူတော့ဘူးဆိုပြီးတော့မနေ့ကပဲဒါသတင်းတွေထွက်ပေါ်ခဲ့တယ်ဆိုတော့ပါမီယံနဲ့ Chelsea အသင်းတို့ကြားကဆွေးနွေးမှုတွေအားလုံးကပြက်ပြဲသွားတဲ့အချိန်မှာတော့လက်ရှိချိန်မှာ Chelsea အသင်းအနေနဲ့သူ့ရဲ့မိခင်ကလပ်အသင်းဟောင်းဖြစ်တဲ့ Vasco da Gama အသင်းကိုကစားသမားကိုပြန်လည်ပြီးတော့အငှားချဖို့အတွက် green light ပေးထားတယ်လို့သိရတာပဲဖြစ်ပါတယ်ဆိုတော့အကယ်၍ Vasco da Gama အသင်းအနေနဲ့ Andre Sanu ကိုခေါ်ယူခြင်းနဲ့ဆိုလို့ရှိရင်တော့ Chelsea အသင်းဘက်ကခွင့်ပြုပေးထားပြီးဖြစ်လို့ကစားသမားနဲ့သူတို့ဆွေးနွေးနိုင်တယ်ဒါပေမဲ့တခုရှိနေတာက Vasco da Gama ဒီလက်ရှိအချိန်မှာပေါ့နော်ကစားသမားကိုရောင်းချမှုကနေပြီးတော့ဘယ်ကစားသမားကိုအကျွေးတင်နေတယ်လို့သိရတယ်ပေါ့နော်ပတ်စံပေးစရာကြံသေးတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ Vasco da Gama အနေနဲ့ Andre Sanu ကိုကျွန်တော် installment နဲ့ပေးဖို့အတွက်အလိုရှိနေတယ်ဒါပေမဲ့ Andre Sanu ကိုယ်တိုင်ကတော့အဲ့လိုမျိုးကျွန်တော်တို့ instrument နဲ့ပေးတာကိုမလိုချင်ဘူးပေါ့ဗျာ cash only လိုချင်နေတယ်အများဆုံးရရှိချင်တယ်လို့သိရတယ်ဆိုတော့ကစားသမားတွေတော့သူတို့နည်းနည်းညှိရမယ့်အပိုင်းရှိတယ် Chelsea အသင်းကတော့မင်းတို့ပြန်ခေါ်ချင်တယ်ဆိုလို့ရှိရင်တော့ဒါပြန်ခေါ်နိုင်တယ်ဆိုပြီးတော့ Vasco da Gama ကို green light ပေးထားတယ်ဒါပေမဲ့အကယ်၍ Vasco da Gama အသင်းကလည်း Andre Sanu ကိုခေါ်ယူတဲ့နေရာမှာအဆင်မပြေဘူးဘာညာပေါ့နော်တခုခုများလွဲချော်ခဲ့တာမျိုးပြက်ပြဲခဲ့တာမျိုးရှိလို့ရှိရင်လည်း Chelsea အသင်းအနေနဲ့တခြားသောကလပ်အသင်းတွေနဲ့ဆွေးနွေးပြီးဖြစ်တယ်ပေါ့နော် Chelsea တင်းရဲ့ demand တွေကိုလက်ခံနိုင်မဲ့အသင်းတွေနဲ့ဆွေးနွေးပြီးသားဖြစ်လို့ဒီ Vasco da Gama ကိုသူတို့ခဏစောင့်ကြည့်ပေးမယ်အကယ်၍ Vasco da Gama အသင်းကလည်းခေါ်ယူဖို့အဆင်မပြေဘူးဆိုလို့ရှိရင်တော့သူတို့ရဲ့ကတန်ဦးသဘောတူညီမှုရရှိထားတဲ့ဒါကျွန်တော်တို့အသင်းတွေကို Andre Sanu ကိုဒါကျွန်တော်တို့အငှားထပ်မံပြီးဆေးလွှတ်ဖို့အတွက် Chelsea တင်းက ready ပဲလို့သိရပါတယ်ဆိုတော့ဒါကစားသမားတွေ Vasco da Gama အသင်းတို့ကြာမှာဆက်လက်ပြီးတော့ကျွန်တော်ညှိနှိုင်းရမယ့်အနေအထားတစ်ရပ်ဖြစ်ပါတယ်။နောက်ပြီးတော့လက်ရှိအချိန်မှာ Graham Potter အနေနဲ့ဒါကျွန်တော်တို့ဒီရလက်ပိုင်းရမကောင်းဘူးပေါ့ဗျာ။ဆိုတော့အဲ့လိုမျိုးတွေရှိတယ်။ပြီးတော့ပြည်သက်တွေထံကလည်းသူ့အနေနဲ့ဝေဖန်မှုတွေကိုများစွာမြင့်တက်လျက်ရှိပေမဲ့ Chelsea ဘက်ရဲ့ပိုင်ရှင်တွေဟာအဲ့ဒီ saturation တွေအားလုံးကနေ Graham Potter ရော Graham Potter ရဲ့မိသားစုကိုရောအကာအကွယ်ပေးသွားဖို့ရှိတယ်လို့သိရတာပဲဖြစ်ပါတယ်။တချို့သောဒီ email တွေကနေတဆင့်ပေါ့နော် Graham Potter ကိုတိုက်ခိုက်နေကြတဲ့အနေအထားတွေကတော်တော်လေးပြင်းပြင်းထန်ထန်တွေကိုရှိနေတယ်လို့ကျွန်တော်သိရပါတယ်။အဲ့ဒီအခြေအနေတွေနဲ့ပတ်သက်ပြီးတော့နောက်ပြီးတော့သူ့ရဲ့ကလေးတွေနဲ့ပတ်သက်ပြီးတော့လည်းဒါဒီလိုမျိုးဒီ Chelsea အသင်းဘက်ကဒါအပြည့်အဝအကာအကွယ်ပေးသွားဖို့ရှိတယ်လို့သိရပါတယ်။ပြီးတော့မနေ့ကဒါကျွန်တော်တို့ press conference မှာလည်း Graham Potter အနေနဲ့လက်ရှိ Chelsea အသင်းမှာသူရင်ဆိုင်နေရတဲ့ဒီအနေအထားတွေနဲ့ပတ်သက်ပြီးတော့လည်းဝန်ခံပြောကြားသွားခဲ့တာကိုတွေ့ရတယ်။အကောင်းဆုံးပုံစံနဲ့သူပြန်လာနိုင်ဖို့အတွက်ကြိုးပမ်းနေတဲ့ဒါအနေအထားဖြစ်တယ်လို့ဆိုထားတယ်။ဒါပေမဲ့သူပြောသွားတာကသူကတော့ Chelsea အသင်းကိုအကောင်းဆုံးနဲ့သူလှုပ်ပေးနေတယ်ပေါ့နော်။ဒါပေမဲ့သူလှုပ်ပေးတဲ့အကောင်းဆုံးတွေကပရိသတ်တွေအတွက်လုံလောက်မှုမရှိဘူးဆိုလို့ရှိရင်လည်းဒါကိုသူ့အနေနဲ့လက်ခံပါတယ်ဆိုပြီးတော့ Graham Potter ပြောကြားသွားတယ်။ဒါပေမဲ့အကောင်းဆုံးသူရှေ့ဆက်သွားမယ်ပေါ့နော်။ဆိုတော့ Spurs နဲ့ပွဲစဉ်ကတော့ဒါသူ့အတွက်နောက်ထပ်စိန်ခေါ်မှု challenge တစ်ခုအနေနဲ့တော့ဒါစောင့်ကြိုနေပြီပဲဖြစ်တယ်။ရှင်းပြောရမယ်နော်။အဓိကကစောင့်အတန်လို့ဘာလို့ကိုမနိုင်လိုက်တာကတော်တော်လေးဒီသူ့အတွက်ပြောစရာတွေဖြစ်သွားတဲ့အနေအထားတည်းရပါတော့။ဆိုတော့ဒါတွေကိုသူ့အနေနဲ့ဘယ်လိုမျိုးဒီ pressure တွေကနေရုန်းထွက်သွားမလဲဆိုတော့စောင့်ကြည့်ရမှာဖြစ်တယ်။ကျွန်တော်တို့ရဲ့ပိုင်ရှင်တွေကတော့ကျွန်တော်ရှိမှကြားခဲ့တဲ့သတင်းတွေလိုပဲပေါ့နော် Graham Potter အပေါ်မှာတော့အပြည့်အဝသူတို့အနေနဲ့ထောက်ခံအားပေးနေစေ၊ကာကွယ်နေစေ၊ရည်တည်နေစေဖြစ်တယ်လို့ကျွန်တော်တို့အနေနဲ့သတ်မှတ်လို့ရတဲ့အနေအထားတည်းရဖြစ်တယ်။ပြီးတော့ဒီ Spurs နဲ့ပွဲစဉ်မှာတော့ကျွန်တော်တို့ Angolo Conte Christian Pulisic နဲ့ Azpilicueta တို့ကလွဲချော်သွားမှာဖြစ်ပါတယ်။ဆိုတော့ PR Emerick Aubameyang ကတော့ selection အနေနဲ့ available ဖြစ်တယ်လို့သိရတယ်။ဒါပေမဲ့ဒီကနေ့မနက်ခင်းမှာပြုတ်လုတဲ့ Chelsea တင်းရဲ့ training session တွေမှာတော့ Angolo Conte နဲ့ကျွန်တော်တို့ဘက်က Christian Pulisic တို့ဟာဆိုလို့ရှိရင်ထပ်မှတ်ပြီးတော့ပါဝင်နိုင်ခဲ့တယ်လို့သိရပါတယ်เนาะပါဝင်ပြီးတော့လေ့ကျင့်ရေးတွေဆင်းနိုင်ခဲ့လို့ကျွန်တော်တို့လာမယ့်ဒါ next week လောက်ဆိုလို့ရှိရင်တော့ဒီကစားသမား2ယောက်က Chelsea အသင်းအတွက်ကစားပေးဖို့အတွက်ကျွန်တော်တို့ပြန်ပြီးတော့ဒါမျှော်လင့်လို့ရတဲ့အနေအထားတည်းဖြစ်ပါတယ်။နောက်ကျွန်တော်တို့ဒါ timing နဲ့ interview မှာကျွန်တော်တို့ရဲ့ကစားသမားဖြစ်သူ Enzo Fernandez ရဲ့ match စကားလေးတွေကိုလည်းကျွန်တော်အနေနဲ့ဝေမျှသွားခြင်းပါတယ်။ Enzo Fernandez ကတော့ပြောသွားတဲ့အချိန်မှာပထမဆုံးချက်အနေနဲ့ကျွန်တော်ပြောပြခြင်းကဒီအသင်းပေါ်ဖြစ်တဲ့ Yao Felix ကိုသူ့အနေနဲ့ချီးကျူးမှုတွေပြုလုပ်သွားခဲ့ပါတယ်။ Yao Felix ဟာဆိုလို့ရှိရင်တကယ်ကို fantastic ဖြစ်တဲ့သူ့မှာစွမ်းဆောင်နိုင်တဲ့ ability တွေအများကြီးရှိတဲ့ player တယောက်ဖြစ်တယ်ပေါ့နော်။ဆိုတော့တကယ်ကိုကောင်းတယ်
ဒါပေမဲ့လက်ရှိချိန်မှာ Chelsea အသင်းအနေနဲ့ဒီ Yao Felix ကိုအငှားနဲ့ခေါ်ယူထားတာဖြစ်လို့ရာသီပုံမှာဒါကျွန်တော်တို့အပိသက်ခေါ်ယူနိုင်မဲ့နီလန်နဲ့အားလုံးကိုသုံးပြီးတော့သူ့ကိုအသင်းမှာပဲဆက်လက်ထိန်းသိမ်းထားနိုင်ဖို့အတွက်မျှော်လင့်ကြောင်းအန်ဆိုဖာနန်ဒက်ကပြောကြားသွားခဲ့ပါတယ်။နောက်ပြီးတော့သူ့အနေနဲ့ Chelsea အသင်းကိုပြောင်းရွှေ့ဖြစ်ခဲ့တဲ့အပေါ်မှာလည်းအဲ့ဒီကာလာတော့မှာပေါ့နော်အစုအပြည့်ဒီဆောင်းရလီ transfer window မှာတော့ငါသူ့ကိုခေါ်ခြင်းတဲ့အသင်းတွေအများကြီးရှိခဲ့တယ်။အများကြီးကလည်းလာရောက်ပြီးတော့ဆွေးနွေးခဲ့တာလည်းရှိတယ်။သူ့ရဲ့ agent နဲ့လည်းဒါအသင်းပေါင်းများစွာရဲ့တာဝန်ရှိသူတွေဟာသူ့ရဲ့ situation နဲ့ပတ်သက်ပြီးဆွေးနွေးခဲ့တယ်။ဒါပေမဲ့အဲ့ဒီတဲမှာမှ Chelsea အသင်းကပေးတဲ့ offer Chelsea အသင်းရဲ့ဆွေးနွေးချက်တွေကိုသူ့ရဲ့ agent သူ့ကိုပြန်ပြောပြတဲ့အခါမှာသူသဘောပေါက်လိုက်တာက Chelsea တီသူ့ကိုအလိုချင်ဆုံးအနေအထားမျိုးဖြစ်တယ်အလိုအဆုံးအနေအထားဖြစ်တယ်လို့သူ့အနေနဲ့သဘောပေါက်ခဲ့ကြအောင်ပြောကြားသွားခဲ့တယ်။ဒါကြောင့်ဒီလိုမျိုး Chelsea လိုမျိုးအသင်းထံကနေပြီးတော့သူ့အပေါ်မှာယုံကြည်မှုအပြည့်အဝရှိတဲ့အတွက်လည်းသူ့အနေနဲ့ဝမ်းသာမိကြအောင်အာဆိုဖာနန်ဒက်ကတော့ပြောကြားသွားခဲ့တာကိုကျွန်တော်အနေနဲ့တွေ့ရတယ်။နောက်ပြီးတော့ဒီပြီးခဲ့တဲ့နှစ်တွေမှာ Chelsea အသင်းဟာဘလို့အသင်းမျိုးလဲဆိုတော့သူ့အနေနဲ့အကောင်းကောင်းနားလေတယ်။အများတန်း Chelsea အသင်းဟာတိုင်ပွဲစုံမှာအနိုင်ရရှိအောင်ဆွမ်းဆောင်ထားနိုင်တယ်လို့ဒါကျွန်တော်တို့အများတန်းလဲဒီ final တို့ quarter final တို့ semi final တို့ကိုအများတန်းရောက်တဲ့အသင်းတွေဖြစ်တယ်ပေါ့။ပြောချင်တာတော့အောင်မြင်မှုနဲ့အလံမဝေးတဲ့အသင်းတွေဖြစ်တဲ့အတွက်သူကိုယ်တိုင်ကလည်း Chelsea အသင်းကိုသဘောကျမိတယ်။ Chelsea ကိုယ်တိုင်ကလည်းတခြားအသင်းတွေထပ်ပို့ပြီးတော့ဒါအန်ဆိုဖာနန်ဒက်ကိုအလိုရှိတယ်လို့သူ့အနေနဲ့ခံယူတယ်ယူဆတယ်ပေါ့အဲအကြောင်းမို့နောက်ဆုံးမှာ Chelsea အသင်းရဲ့ offer ကိုပဲလက်ခံမှုအတွက်ဆွေးနွေးခဲ့တယ်ဒါသူပြောသလိုပါပဲ Chelsea အသင်းနဲ့သူ့ကိုနော်တကယ်ကိုကျွန်တော်တို့ပေါင်သန်း100ကျော်လောက်တုံးပြီးတော့ဒါခေါ်ယူခဲ့တဲ့အနေအထားမျိုးဖြစ်တယ်နောက်ပြီးတော့ဟို Chelsea ဘက်ကကြည့်လို့ရှိရင်လည်းလာမယ့်နွေရာသီဆိုလို့ရှိရင်ပြိုင်ဘက်အသင်းတွေကများလာပြီပေါ့နော် Real Madrid တို့ပါလို့ပါလာတဲ့အနေအထားမျိုးတွေဒါ Manchester City တင်းတို့ကလည်းစောင့်ကြည့်နေဆိုတဲ့အနေအထားလေးကြောင့်အမြန်ဆုံးခေါ်ယူလိုက်တဲ့အနေအထားဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့ Enzo Fernandez ကတော့ပြောကြားခဲ့တယ်။နောက်ပြီးတော့ Yao Felix ကလည်းဒါ Chelsea တင်းမှာသူ့အနေနဲ့အမြန်ဆုံးထိုင်ကြခဲ့တဲ့ပုံမှာဝမ်းသာမိကြောင်းနဲ့ဒါ Atletico မှာသူ့အနေနဲ့၃နှစ်ကျော်လောက်ရှိခဲ့ပြီးမဲ့လဲဒါကျွန်တော်တို့ဒါ Chelsea တင်းမှာမတူညီတဲ့ခံစားချက်တခုသူ့အနေနဲ့ခံစားရတယ်ပေါ့နော်။တကယ်ကိုဒါကလည်းတစ်ချက်ချက်တော့ရည်စရာကောင်းတယ်ပေါ့ Chelsea တင်းကိုရောက်စပွဲစဉ်မှာပဲသူ့အနေနဲ့အထိုင်ကြခဲ့တယ်ပေါ့ဆိုတော့ဒါ Yao Felix ကလည်းအဲ့လိုပြောကြားသွားတာကိုတွေ့ရပါတယ်။ဆိုတော့နောက်ဆုံးကျွန်တော်အနေနဲ့ပြဿနာတွေကိုတင်ပြပေးချင်တာကအရှိကျွန်တော်တို့ဒီအသင်းရဲ့ကိုယ်သမားဖြစ်တဲ့ခပရီဇာဘလကာပေါ့နော်2019ခုနှစ်တုန်းကဒါကျွန်တော်မန်ချက်စတာစီးတီးအသင်းရဲ့ကာရဘောင်းကပ်ပွဲစဉ်မှာသူ့ကိုမော်ရီဇီယိုဆာရီကလူစားလဲဖို့အတွက်လုပ်တဲ့အပေါ်မှာငင်းဆန်ခဲ့တာပေါ့လေအဲ့ဒါနဲ့ပတ်သက်ပြီးတော့တော်တော်လေးတည်နေကြီးနေတဲ့အချိန်ချက်စီးတီးရဲ့ဒါဂိုးနီးပြတယောက်ဖြစ်တဲ့မက်ဆီမိုနန်စီရဲ့ပြန်ပြောကြချက်အရဆိုလို့ရှိရင်အဓိကကခပရီဇာဘလကာနဲ့နီးပြားတို့ကြောင့်မှာအနားလည်မှုလွဲခဲ့တယ်လို့သူကတော့ပြောသွားခဲ့ပါတယ်။အထူးသဖြင့်ကပါရီဇာဘာလကာကအဲ့ဒီနေ့ပွဲစဉ်မတိုင်ခင်မှာဒဏ်ရာပြဿနာရှိတယ်ပေါ့နော်။ဒဏ်ရာပြဿနာရှိတယ်။ injury ရှိလို့သူ့အနေနဲ့ treatment လည်းယူထားရတယ်။ဆိုတော့သူ့ကိုလူစားလဲတဲ့အချိန်မှာကပါရီဇာဘာလကာကနားလည်လိုက်တာကသူ့ကို injury ကြောင့်သူ့ကိုလူစားလဲတယ်လို့ယူဆခဲ့တာဖြစ်တယ်ပေါ့နော်။ဒါပေမဲ့တကယ်တမ်းတော့ Mauricio Sarri နဲ့သူ့ရဲ့နီးပြားအဖွဲ့ဝင်တွေကတကယ်တမ်းကပါရီနဲ့ဝီလီကာဘလီယာကိုလဲတာကတော့အဲ့ဒါကြောင့်မဟုတ်ဘူးတက်တစ်အရာလဲတာကတော့နီးစနစ်ပိုင်းဆိုင်ရာအရာနီးပြတွေကလဲတာကပ္ပသဘောပေါက်တာကြတော့နီးစနစ်ပိုင်းဆိုင်ရာအရာမဟုတ်ဘဲနဲ့သူ့ရဲ့ဒဏ်ရာကြောင့်သူ့ကိုအနာပေးတယ်လို့ယူဆတာကြောင့်သူကဝင်းထဲကနေထွက်ဖို့ငြင်းဆန်နေတာဖြစ်တယ်လို့သိရတယ်ပေါ့နော်ဆိုကာဘလီယာကိုဖမ်းစီချင်တာကအဲတုန်းကဝီလီကာဘလီယာကကျွန်တော်တို့ဒီပနတီ save တဲ့နေရာမှာတကယ်ကိုစူပါဖြစ်တယ်ပေါ့နော်နောက်ပြီးတော့Manchester City အသင်းဖြစ်တဲ့တူက City ကကစားသမားတွေရဲ့ situation နဲ့ပတ်သက်ပြီးတော့ Willy Caballero အနေနဲ့ကောင်းကောင်းနားလည်တယ်ပေါ့ဒါကြောင့်ဒီ penalty ကို Caballero ကိုဖမ်းကိုင်းတာကအကောင်းဆုံးဖြစ်တယ်လို့ Mauricio Sarri နဲ့သူ့ရဲ့နှီးပြအဖွဲ့ဝင်တွေကယုံကြည်ခဲ့တယ်ဒါပေမဲ့ဟို Caballero ဘာလကာကတော့နားလည်မှုလွဲပြီးတော့အဲ့လိုမျိုးဖြစ်သွားတယ်ပေါ့နော် Dressing Room ကိုရောက်တဲ့အခါမှာကစားသမားတွေရောနှီးပြရောပါကပ္ပါကိုစိတ်ဆိုးနေကြတယ်ဆိုပြီးတော့အဲတုန်းကစိတ်ဆိုးနေကြတယ်ဆိုပြီးတော့သူကတော့ပြောခဲ့တယ်နမ်စီကတော့ပြန်ပြီးပြောပြခဲ့တယ်အဲ့ဒီအချိန်မှာကပ္ပါအနေနဲ့ဒီ dressing room နဲ့ရောက်မှသူ့ကိုလဲတာကနီးစနစ်ပိုင်းဆိုင်ရာအရာလဲတယ်ဆိုတာကိုသဘောပေါက်တဲ့အချိန်မှာတော့သူ့အနေနဲ့ဒီငိုပြီးတော့ပေါ့နော်တောင်းပန်ခဲ့တာရှိတယ်လို့သိရတာပဲဖြစ်ပါတယ်ဒါကလည်းဒါပြဿနာတွေကိုတည်တည်နေတယ်ဆိုတော့ကျွန်တော်အနေနဲ့ပြန်လည်ပြီးတော့ဒါကျွန်တော်မျှဝေပေးတာပဲဖြစ်ပါတယ်ဆိုတော့ဒါလေးတွေကတော့ကျွန်တော်ဒီဗီဒီယိုမှာတင်ဆက်ပေးခြင်းနဲ့ Chelsea သတင်း Chelsea ကြောင်းလို့ပြောဖြစ်ပါတယ်ဆိုတော့ Chelsea သတင်းမှနောက်ထောင်ကြပါရစေညီကိုကြီးနေမယ်လို့ကျွန်တော်နေညွှန်လိုက်ပါတယ် CVTV YouTube Channel ကို Like and Subscribe လုပ်ပြီးတော့ Blue Facebook Page ကိုလည်း Like and Follow ပြုလုပ်ထားကြပါအောင်ဒီ video ကိုလည်းနှစ်သက်တယ်ဆိုလို့ရှိရင်တော့ Share လေးနဲ့ကူညီသွားလို့ရပါတယ်အားလုံးကျေးဇူးများတင်ပါတယ် See you next video ပါ